This is RVision. Daily news brought to you by Rohingya Vision. မင်္ဂလာပါခင်ဗျာ2016ခုနှစ်မတ်လ9ရက်ဗုဒ္ဓဟူးနေ့ RVision မြန်မာဘာသာသတင်းစီစဉ်စတင်နေပါပြီခင်ဗျာဒီနေ့အတွက်နောက်ဆုံးရသတင်းတချို့ကိုတင်ဆက်ပေးပါတော့မယ်ခင်ဗျာရခိုင်ပြည်နယ်ရသေးတောင်မြို့နယ်ဥပေါက်ကျေးရွာဈေးကနေဈေးရောင်းပြီးပြန်လာနေတဲ့ရိုဟင်ဂျာတယောက်ကိုနယ်မြေခံနယ်ကြားဆောင်ရဲတပ်ဖွဲ့ဝင်တွေကအကြောင်းမဲ့ဖမ်းဆီးရိုက်နှက်မှုကြောင့်ဒဏ်ရာပြင်းပြင်းထန်ထန်ရပြီးတော့ဘူတီတောင်ဆေးရုံမှာဆေးကုသမှုခံယူနေရတယ်လို့သတင်းရရှိပါရယ်ဘူတီတောင်မြို့နယ်တောင်ပိုင်းဖရဲပင်အောင်ပကျေးရွာအုပ်စုရက်ကွက်လေးမှာနေထိုင်တဲ့နူအာလမ်ဆိုတဲ့အဲ့ဒီဖမ်းဆီးရိုက်နှက်ခံရသူဟာမချောက်ရောင်းဝယ်သူတဦးဖြစ်ပြီးတော့ဒီပြီးခဲ့တဲ့မတ်လ6ရက်နေ့ကရသေးတောင်ဘက်ကဒီဥပေါက်ကျေးရွာဈေးမှာဈေးရောင်းပြီးပြန်လာနေရမှာဒီညမိုးချုပ်သွားတဲ့အတွက်ကြောင့်အဲ့ဒီမှာကင်းလှည့်နေတဲ့နေကြာဆောင်ရဲတပ်ဖွဲ့ဝင်တွေကတွေ့ပြီးတော့သူ့ကိုဖမ်းဆီးခေါ်ဆောင်သွားပြီးစခန်းမှာရဲတွေကသူ့ကိုရိုက်နှက်ထိုးချိတ်ခဲ့တာကြောင့်ဒဏ်ရာပြင်းထန်ရရှိသွားတာလို့ဒေသခံတွေကပြောပါတယ်။ရွာသားတွေကသတင်းရလို့လိုက်လာပြီးတော့အဲ့ဒီဒဏ်ရာရသူကိုဘူတီတောင်ဈေးရုံကိုပို့ဆောင်နိုင်ခဲ့ပြီးဈေးကုသမှုခံယူနေပေမဲ့အခြေအနေကတော့ဆိုးရိမ်နေရဆဲဖြစ်တယ်လို့မျက်မြင်တွေကပြောပါတယ်ခင်ဗျာ။ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်မအီစစ်ဆေးရေးဂိတ်မှာရန်ကုန်မြို့မြောက်တကုံမြို့နယ်ကနေရခိုင်ပြည်နယ်စစ်တွေမြို့ကိုတည်ဆောင်လာတဲ့ဒီစိတ်ကြွဆေးပြား၄သိန်းကျော်ကာလာတံပိုးအဖြစ်ကျပ်သိန်းပေါင်း18,000ကျော်ဘုကိုမတ်လ9ရက်နေ့ကဖမ်းဆီးလိုက်တယ်လို့သိရပါတယ်ဒီစိတ်ကြွဆေးပြား၄သိန်းကျော်ကိုရန်ကုန်တိုင်းမြောက်တကုံမြို့နယ်ကနေရခိုင်ပြည်နယ်စစ်တွေမြို့ကိုဇနီးမှောင်နှံ2ဦးကကိုပိုင်ကားနဲ့တည်ယူလာခဲ့တာဖြစ်တဲ့အကြောင်းတောင်ကုန်းမြို့ကိုကျော်ပြီးတော့ဒီစစ်တွေဘက်အသွာမအီမြို့စူပေါင်းစစ်ဆေးရေးဂိတ်မှာဖမ်းမိခဲ့တာဖြစ်တဲ့အကြောင်းဒီတောင်ကုန်းမြို့နယ်ရဲတပ်ဖွဲ့မှရဲ့ပြောဆိုချက်ကိုကိုးကားပြီးတော့သတင်းတွေမှာဖော်ပြပါတယ်တောင်ကုန်းမြို့နယ်အတွင်းအရင်ကလည်းမူရစ်ဆေးဝါးဖမ်းဆီးမှုတွေရှိခဲ့ပေမဲ့အခုတစ်ကြိမ်ဖမ်းဆီးမိတဲ့အရေးတွက်ဟာတောင်ကုန်းမြို့နယ်အတွင်းစံချိန်တင်အများဆုံးဖြစ်တယ်လို့လည်းဆိုပါတယ်ရခိုင်ပြည်နယ်ဟာဒီဘင်္ဂလားဒေ့ရှ်ဘက်ကိုစိတ်ကြွဆေးပြားတွေတင်ပို့တဲ့နေရာမှာဂျားခန့်နယ်မြေဖြစ်လာတာကြောင့်စိတ်ကြွဆေးပြားတွေနဲ့အတူတည်ယူသူတွေကိုလည်းမကြာခဏဖမ်းဆီးရမိနေတဲ့အကြောင်းအခုလိုဖမ်းဆီးမှုတွေရှိနေပေမဲ့မြန်မာဘက်ကဒီစိတ်ကြွဆေးပြားတွေဘင်္ဂလားဒေ့ရှ်မှာဈေးကောင်းရတဲ့အပြင်တစ်ဖက်မှာလည်းအလောက်ကန်ခွင်လန်းတွေမရှိတဲ့အတွက်လူတွေကအကြောက်လန့်မရှိဒီလိုတရားမဝင်မူရစ်ဆေးလုပ်ငန်းတွေမှာပါဝင်လောက်ကန်လာကြတာကိုတွေ့နေရတဲ့အကြောင်းလဲ BBC သတင်းတရမှာရေးသားဖော်ပြထားပါတယ်ခင်ဗျာနိုင်ငံတကာသတင်းတွေမှာတော့ဒီမြောက်ကိုရီးယားအစိုးရကဖြားအပြင်းပယ်ထိန်တက်ဒုံးကျည်မှာတက်နိုင်မဲ့အသေးစားနျူကလ িয়ার လက်နက်ထိပ်ဖူးကိုတည်ဆောက်နိုင်ခဲ့ပြီလို့ကောင်းဆောင်ကင်ဂျုံကဒီနေ့ပဲပြောဆိုလိုက်ပါတယ်။အဲ့ဒီနျူကလ িয়ার ထိပ်ဖူးတွေထုတ်လုပ်တဲ့ဆိုတဲ့စက်ရုံတစ်ခုကိုကောင်းဆောင်ကင်ဂျုံကိုယ်တိုင်တွားရောက်ပြီးတော့နျူကလ িয়ার ဆိုင်ရာသိပ္ပံပညာရှင်တွေနဲ့တွေ့ဆုံခဲ့တဲ့ဓာတ်ပုံတွေကိုလည်းနိုင်ငံပိုင် KCTV သတင်းဌာနကဖော်ပြခဲ့ပါတယ်။ဒါပေမဲ့လည်းဒီဓာတ်ပုံတွေနဲ့ပတ်သက်လို့သီးခြားအတည်ပြုချက်တွေထွက်ပေါ်လာဖို့အတွက်နိုင်ငံတကာပညာရှင်တွေကလေ့လာနေဆဲဖြစ်ပြီးတော့မြောက်ကိုရီးယားကဒီနျူကလ িয়ার ပိုင်ဆိုင်တဲ့အပေါ်မှာလည်းဆက်လက်ပြီးတော့တန်တရားဝင်နေဆဲဖြစ်တယ်လို့ agency သတင်းတွေကဆိုပါတယ်ပြီးခဲ့တဲ့လတွေအတွင်းမြောက်ကိုရီးယားအစိုးရကဒီနျူကလ িয়ার စမ်းသပ်မှုတွေနဲ့ဂျိုရုပစ်လွတ်မှုတွေကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီကပြင်းထန်တဲ့ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်လိုက်တဲ့ပေါ်တုံ့ပြန်တဲ့အနေနဲ့အခုလိုအကြီးစားဆက်လက်နဲ့တွေထုတ်လုပ်ပြသနေရလဲဖြစ်ပါတယ်ဒါအပြင်ဒီပြီးခဲ့တဲ့ရက်အနေငယ်ကလည်းအမေရိကန်နဲ့ဒီတောင်ကိုရီးယားတို့ရဲ့အကြီးစားစည်ရေးလေ့ကျင့်မှုတွေပြုလုပ်ခဲ့တဲ့ပေါ်မှာလည်းနျူကလ িয়ার တိုက်ခိုက်မှုတွေဆင်နွှဲမယ်ဆိုပြီးတော့မြောက်ကိုရီးယားကချင်းချောက်ခဲ့ပါသေးတယ်ခင်ဗျာနောက်ဥရောပနိုင်ငံတစ်ခုဖြစ်တဲ့မက်ဆီဒိုနီးယားနိုင်ငံကရွှေပြောင်းဒုက္ခသည်တွေမဝင်ရောက်နိုင်ဖို့အတွက်သူ့ရဲ့နယ်စပ်ကိုလုံးဝပိတ်ပင်လိုက်ပြီးဖြစ်တဲ့အကြောင်းဒီကနေ့ဗုဒ္ဓဟူးနေ့မှာပဲတရားဝင်ကြေညာလိုက်ပါတယ်ဆလိုဗေးနီးယားခရိုအေးရှားနဲ့ဆာဗီးယားတို့ကလည်းသူတို့နိုင်ငံနဲ့ရွှေပြောင်းဒုက္ခသည်တွေဝင်ခွင့်တွေကိုကန့်သက်ပိတ်ပင်ခဲ့ပြီးလို့ကြေညာလိုက်ပြီးတဲ့နောက်မှာပဲဒီကနေ့ဒီမက်ဆီဒိုနီးယားရဲ့ကြေညာချက်လည်းထပ်မံထွက်ပေါ်လာတာဖြစ်ပါတယ်ထောင်ထဲရှိတဲ့ရွှေပြောင်းဒုက္ခသည်တွေဟာဒီမက်ဆီဒိုနီးယားနယ်စပ်အနီးဂရိဘက်အချမ်းမှာတောင်တင်နေချိန်မှာပဲမက်ဆီဒိုနီးယားကတော့သူ့နိုင်ငံတွေကိုဒီစီးရီးယားနဲ့အီရန်နိုင်ငံကဒုက္ခသည်အနည်းချင်းလောက်ကိုဝင်ဝင်ပြုတ်ခဲ့ရာကနေအခုတော့လုံးဝပိတ်ပင်လိုက်တာဖြစ်တယ်လို့လည်း Reuters သတင်းတရမှာဖော်ပြပါတယ်ပို့ပြီးတော့ချမ်းသာကြွယ်ဝတဲ့ဥရောပနိုင်ငံတွေစီကိုဥတီပြီးတော့ရွှေပြောင်းဒုက္ခသည်တွေအများပြဖြတ်သန်းသွားလာရမှာအသုံးပြုကြတဲ့ Balkan ဒေသလမ်းကြောင်းလို့ခေါ်တဲ့ဒီသုံးနိုင်ငံဖြတ်လမ်းကြောင်းကိုလည်းထိထိရောက်ရောက်ပိတ်ပင်ဖို့အတွက်အဲ့ဒီနိုင်ငံတွေကလှုပ်ဆောင်နေကြတာဖြစ်ပါတယ်ပြီးခဲ့တဲ့တနင်္လာနေ့ကဒီ Brussels မှာပြုလုပ်ခဲ့တဲ့ဥရောပထိပ်သီးညီလာခံကနေချမှတ်ခဲ့တဲ့ပြဋ္ဌာန်းချက်အတိုင်းသူတို့တွေလိုက်နာဆောင်ရွက်နေတာဖြစ်ပြီးတော့
ခေါလုံဝဲတောင်းခံလိုသူတွေနဲ့ဒီလူသားချင်းစာနာတဲ့အကူအညီလိုနေသူတွေကိုသာသူတို့နိုင်ငံနဲ့ပေးဝင်တော့မယ်ဆိုပြီးတော့လည်းပြောဆိုလာတာဖြစ်ပါတယ်။အဒီတော့အတွင်းမှာပဲ EU နဲ့တူရကီတို့အပေးယူလုပ်ခဲ့တဲ့ဒီရွှေပြောင်းဒုက္ခသည်တွေနဲ့ပတ်သက်တဲ့အစည်းအဝေးဟာနိုင်ငံတကာဥပဒေကိုချိုးဖောက်ရာရောက်တဲ့အတွက်စိုးရိမ်တဲ့အကြောင်းကုလသမဂ္ဂကထုတ်ဖော်ပြောဆိုလိုက်သလိုနိုင်ငံတကာလူ့အခွင့်အရေးအဖွဲ့ကြီးတစ်ခုဖြစ်တဲ့ Amnesty International ကလည်းအဲ့ဒီအစည်းအဝေးဟာခေါလုံဝဲရှောက်ထားနိုင်ငံဆိုင်ရာလူ့အခွင့်အရေးပေါ်အပြင်းထန်ဆုံးထိုးနှက်ချက်တည်းရဖြစ်တဲ့ဆိုပြီးတော့လဲဝေဖန်ပြောဆိုလိုက်ကြပါပါခင်ဗျာ။ Australia နဲ့ Cambodia နိုင်ငံတို့ကြားဒေါ်လာတန်40ဂျော်ဒန်ဒုက္ခသည်ပို့ဆောင်ရေးသဘောတူညီချက်နဲ့ဒီ Cambodia နိုင်ငံမှာပြောင်းရွှေ့နေထိုင်ခဲ့ကြတဲ့ဒုက္ခသည်9ဦးတည်းကအနည်းဆုံး3ဦးဟာသူတို့ရဲ့မိခင်နိုင်ငံတွေကိုပြန်သွားကြပြီဖြစ်လို့အခု Cambodia မှာ2ယောက်သာကြန့်ရှိတော့တယ်လို့သိရပါတယ်။ဒီသဘောတူညီချက်နဲ့ဒီ Cambodia နိုင်ငံကိုရွှေ့ပြောင်းလိုက်တဲ့ဒုက္ခသည်တွေက Rohingya ဒုက္ခသည်တွေပြီးခဲ့တဲ့အော်တိုဘာလတုန်းကမြန်မာနိုင်ငံကိုပြန်သွားခဲ့ပြီးတဲ့နောက်အခုအီရန်နိုင်ငံကလင်မယား2ယောက်လည်းဒီသူတို့ရဲ့နိုင်ငံကိုပြန်သွားတဲ့အတွက် Cambodia ကဒီ Australia ကပို့လိုက်တဲ့ဒုက္ခသည်2ယောက်သာကြန့်တော့တာဖြစ်တယ်လို့လည်းဆိုပါတယ်။ Australia နိုင်ငံကိုခေါလုံဝင့်ရှောက်ထားဖို့ရောက်လာကြတဲ့ဒုက္ခသည်အများစုကို Australia ကသူ့နိုင်ငံမှာမထားတော့ဘဲ Pacific သမုဒ္ဒရာတွေက Nauru ကျွန်းနိုင်ငံမှာအများစုထိန်းသိမ်းထားတာဖြစ်ပါတယ်။ဒီနောက်ပိုင်းမှာတော့ငွေကြေးထောက်ပံ့တဲ့ Cambodia နိုင်ငံကိုပို့ထားတဲ့ဒုက္ခသည်စုစုပေါင်း5ဦးရှိတဲ့အထက်က3ဦးကအခုပြန်သွားပြီဖြစ်တဲ့အတွက် Rohingya နောက်ထပ်2ဦးနဲ့ Iran နိုင်ငံသား2ဦးပေါင်း2ဦးပဲကျန်ရှိတော့တာဖြစ်တယ်လို့လည်း Radio Australia သတင်းတပုတ်မှာဖော်ပြထားပါတယ်။အခုလိုဒုက္ခသည်နည်းနည်းလေးအတွက်ဒေါ်လာတန်ပေါင်း40တောင်အကုန်ကျခံလို့ဆိုပြီးတော့အတိုက်ခံပါတီက Australia အစိုးရကိုဝေဖန်နေတယ်လို့လည်းဆိုပါတယ်ခင်ဗျာ။Follow us for more updates.